ဒီလိုနည်းပညာခေတ်ထဲမှာကျွန်တော်တို့ notes တွေကိုဟိုတစားဒီစားလိုက်မှတ်နေမဲ့အခါ digital notebook တစ်ခုထဲမှာစနစ်တကျမှတ်နိုင်မယ်ဆိုရင်တော့ကျွန်တော်တို့ရဲ့နေ့စဉ်ဘဝဟာပိုပြီးတော့ productive ဖြစ်လာမယ်လို့ယုံကြည်ပါတယ်။ဒါကြောင့်ကိုယ်တိုင် digital notebook တစ်ခုကိုဖန်တီးပြီးအသုံးပြုချင်တဲ့သူတွေအတွက်ကျွန်တော်က Notion မှာ notebook တစ်ခုကိုဖန်တီးပြပေးသွားမှာဖြစ်ပါတယ်။ step တစ်ခုချင်းစီတိုင်းကိုတေချာနားလည်သွားအောင်ပြောပြပေးသွားမှာဖြစ်လို့အဆုံးထိအတူလိုက်ပါဖန်တီးကြည့်ဖို့အကြံပေးချင်ပါတယ်။အဆုံးထိတေချာကြည့်ပြီးပြီဆိုရင်တော့တိတ်မိုက်တဲ့ Notion notebook တစ်ခုကိုကိုယ်တိုင်ဖန်တီးပြီးကိုယ်စိတ်ကြိုက် notes တွေကိုစနစ်တကျမှတ်သားနိုင်မှာဖြစ်ပါတယ်။ကျွန်တော်ကတော့ Notion မှာပုံမှာလူငယ်တွေနဲ့ professional တွေအတွက် Notion application နဲ့ဆိုင်တဲ့ဘူးတူတာတွေ tips and tricks တွေကိုပုံမှန်မျှဝေပေးနေတဲ့ creative entrepreneur တယောက်လည်းဖြစ်ပါတယ်။ Okay ကျွန်တော်တို့ Notion notebook ကိုအခုစပြီးဖန်တီးကြတော့မှာဆိုတော့ထုံးစံအတိုင်းပဲ page အသစ်တစ်ခုကိုယူမယ်ပြီးပြီဆိုရင် Notion notebook လို့နာမည်ပေးထားလိုက်မယ်ပြီးရင်တော့ကျွန်တော်တို့ inline database တစ်ခုယူထားလိုက်မယ်ရလာပြီဆိုရင်ကျွန်တော်တို့ဒီ inline database ကနေပြီးတော့ gallery view ကိုပြောင်းဖို့အတွက်၄ရောက်မှာ gallery ဆိုတဲ့နေရာလေးကိုတွားရွေးလိုက်မယ်ဒါဆိုရင်တော့ကျွန်တော်တို့ gallery view ရလာပြီပြီးရင်တော့ကျွန်တော်တို့ database ရဲ့ title ကို notebook လို့နာမည်ပေးလိုက်မယ်ပြီးပြီဆိုတော့ဒီ title ကို hide လုပ်ထားလိုက်မယ်နောက်ပြီးရင်တော့ကျွန်တော်တို့ properties တွေလိုအပ်တဲ့ properties တွေထည့်ဖို့အတွက် page ထဲကိုဝင်လိုက်မယ်ဒီထဲမှာဒီ text property ကလည်းလိုတယ်ပြီးရင်နောက်လိုအပ်တဲ့ properties တစ်ခုဖြစ်တဲ့ date property ကိုကျွန်တော်တို့ထပ်ပြီးထည့်လိုက်မယ်ဒါဆိုရင်တော့ရသွားပြီပြီးရင်တော့ကျွန်တော်တို့ database ရဲ့ properties တွေကိုဝင်လိုက်မယ်ဝင်ပြီးရင်တော့ date ကော text ကောနှစ်ခုလုံးကိုမြင်ရအောင်ပြပေးလိုက်မယ်ဒါဆိုပြန်ထွက်လိုက်မယ်ရပြီ okay နောက်တစ်ခုအနေနဲ့ကျွန်တော်တို့၄ရောက်မှာ preview နေရာမှာ none ဆိုပြီးချိန်လိုက်မယ်အဲဒါဆိုတော့ရလာပြီဒါဆိုကျွန်တော်တို့နောက်တစ်ဆင့်ဆက်လုပ်အောင်နောက်တစ်ဆင့်အနေနဲ့ကျွန်တော်တို့ဒီကြားထဲမှာ space ရိုက်မယ်ပြီးပြီဆိုတော့ကျွန်တော်တို့ underline ဖြစ်သွားအောင်0ရဲ့ဘေးက shortcut လေးကိုနှိပ်လိုက်မယ်okay အဲ့ဒါဆိုတော့ line ရပါပြီလဲပါပြီဆိုရင်ကျွန်တော်တို့ button ဆိုတဲ့ cloud ကလေးထည့်ဖို့အတွက် button ဆိုပြီးရိုက်ရှာလိုက်မယ်ဒီ button က page အသစ်ထည့်မဲ့ action လောက်မှာဆိုတော့ new page လို့နာမည်ပေးထားလိုက်မယ်ပြီးရင်တော့ button မှာ add page ဆိုတဲ့ action ထည့်မယ်ဘယ် database ကိုထည့်မှာလဲဆိုတော့ကျွန်တော်တို့စောကနာမည်ပေးခဲ့တဲ့ database က notebook ကိုယူလိုက်မယ်button ကိုနှိပ်တာနဲ့ new page ဆိုပြီးထွက်လာအောင် new page လို့နာမည်ထပ်ပေးထားလိုက်မယ် okay ပြီးရင်တော့ကျွန်တော်တို့ new page button ရလာပြီကျွန်တော်တို့ button ကိုဆန်းကြည့်လိုက်အောင် okay new page ဆိုပြီး page လေးတွေလည်းရလာပြီပြီးတော့ကျွန်တော်တို့ date လေးတွေထည့်မယ်ကျွန်တော်တို့ page ထဲဝင်ပြီးကိုမှတ်မဲ့ note နဲ့သက်ဆိုင်တဲ့ category like text လေးတွေလည်းပြန်ခွဲထားလိုက်အောင်မယ်page နာမည်ကိုလည်းကိုမှတ်မဲ့ note ရဲ့ title အတိုင်းပြန်ပြင်ရေးလိုက်မယ်ဒါဆိုတော့ကျွန်တော်တို့ကိုယ်စိတ်ကြိုက် notes တွေစမှတ်လို့ရပါပြီOkay Notion နဲ့ပတ်သက်ပြီးအခြားလုပ်ပေးစေချင်တဲ့ဗီဒီယိုလေးတွေရှိသေးတယ်ဆိုရင်လည်း comment မှာရေးသွားခဲ့လို့ရပါတယ်။နောက်ပိုင်းမှာလည်း Notion အသုံးပြုပုံတွေအပြင် productivity ဖြစ်စေမဲ့အကြောင်းအရာတွေကိုပါတင်ပေးသွားမှာဖြစ်လို့ like and subscribe လုပ်သွားပေးပါဦးခင်ဗျာ။ကျွန်တော်ကတော့ Notion မိုင်ဘုံကဘုံဖြစ်ပါတယ်